ရှန်ဂျီရိုးနဲ့ပြန်လဲပူပေါင်းလိုက်တဲ့ကိုသမားမြို့မင်းလက်ရဲ့အချမ်းကိုတင်ဆက်ပေးခြင်းပါတယ်ပြီးခဲ့တဲ့ထိုင်းလီဝမ်ပြီးဆုံးချိန်မှာရချာဘူရီသင်းကနေပူလစ်တဲရိုအသင်းကိုပြောင်းရွှေ့သွားခဲ့တဲ့ကိုသမားမြို့မင်းလက်အခုချိန်မှာဆိုရင်တော့သူ့ရဲ့အသင်းဟောင်းဖြစ်တဲ့ရှန်ယူနိုက်တက်အသင်းနဲ့ပြန်လဲပူပေါင်းသွားပြီလို့သိရပါတယ်မြို့မင်းလက်ကနှစ်ထောင်နှစ်ဆက်နှစ်နှစ
ဝင်ရရှိခဲ့ပြီးပွဲထွက်ကစားခွင့်တို့ကကျော်စင်ဖြိုဖုန်သစ္စာမင်းတို့ကိုမကျော်ဖြတ်နိုင်တာကြောင့်မြန်မာ Special Agency ရဲ့ချိတ်ဆက်ပေးမှုရာထိုင်းလီဝမ်ကလပ်အသင်းတစ်သင်းဖြစ်တဲ့ရချာပူရီအသင်းကိုပြောင်းရွှေ့သွားခဲ့တာဖြစ်ပါတယ်။ရချာပူရီအသင်းမှာလည်းမြို့မင်းလက်အားထိုင်းကိုသမားကိုကျော်ဖြတ်နိုင်ခြင်းမရှိတာကြောင့်ပြီးခဲ့တဲ့ထိုင်းလီတရားသီးလုံးရောရှုံးထွက်ပလားပွဲစဉ်တွေမှာပါပွဲထွက်ကစားခွင့်များရှိခဲ့ပဲအသင်းရဲ့အရန်လူစင်းမှာပဲပြီးဆုံးခဲ့ရပါတယ်။ဒါကြောင့်မြို့မင်းလက်အားထိုင်းလီရာသီးပြီးဆုံးချိန်မှာတော့ပွဲထွက်ခွင့်အတွက်မျှော်လင့်နိုင်လောက်တဲ့ Police Tero အသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်။မြန်မာဘောလုံးချစ်ပရိသတ်တော်တော်များများကထိုင်းကလပ် Police Tero အသင်းမှာမြို့မင်းလက်တယောက်အဆင်ပြေတယ်လို့ထင်ထားကြပါမယ်။မြန်မာလိရာသီဝက်အပြောင်းရွှေ့ကာလမှာ Shan United အသင်းနဲ့ပြန်လည်ရုတ်တရက်ပူပေါင်းလာမှုကြောင့်အားလုံးကိုအံ့ဩစေခဲ့ပါတယ်။အသင်းဟောင်း Shan United အသင်းကိုပြန်လည်ပြောင်းရွှေ့ခဲ့တဲ့ကိုသမားမျိုးမင်းလက်ကတော့ရှာသင်းတဲ့တူ AFC Cup ပြိုင်ပွဲပွဲစဉ်တွေကိုကစားခြင်းပါတယ်။အသင်းမှာကိုယ့်ရဲ့ profile ကိုပုံမြင့်အောင်ကြိုးစားမယ်။ရှာသင်းတဲ့တူလည်းအောင်မြင်မှုတွေရှာကြတယ်။လက်ရှိအနေထားထက်ပိုကောင်းတဲ့ကစားသမားတစ်ယောက်ဖြစ်လာအောင်ကြိုးစားသွားမယ်လို့ပြောပါတယ်။2023မြန်မာလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နေတဲ့ Shan United အသင်းမှာကျော်စင်ဖြူအောင်မြင့်မြတ်နဲ့အောင်တပ်ဦးစားတဲ့ကိုသမား၃ယောက်ရှိတဲ့အတွက်မျိုးမင်းလက်တစ်ယောက်ကတော့ရှာသင်းမှာပွဲထွက်ခွင့်အတွက်တိုက်ပွဲဝင်ရအောင်မှာဖြစ်ပါတယ်။ကျော်စင်ဖြိုးနဲ့ကတော့အညီကိုလိုပါပဲဘသူပဲကစားရပါစေပြဿနာမရှိပါဘူးကျွန်တော်တို့ကိုသမားတိုင်းကညီကိုလိုပဲနေကြတာဖန်ရတဲ့သူအစဉ်ပြေရင်ပြီးရောသူအစဉ်ပြေအောင်အကုန်လုံးလုပ်ပေးတာပါခိုးလေးတဲ့ဖြစ်တဲ့အောင်မြင့်မြတ်အောင်သက်ဦးတို့နဲ့လည်းအဲ့လိုပါပဲလို့ကိုသမားမျိုးမင်းလက်ကသူ့ရဲ့စိတ်ခံစားချက်ကိုပြောပြပါတယ်2023မြန်မာလိဒုတိယအကြော်မှာ Shan United အသင်းနဲ့ပြန်လည်ပူးပေါင်းလိုက်တဲ့ကိုသမားမျိုးမင်းလက်ဟာ2012ခုနှစ်မှာဇီယာရွှေမြည်အသင်းနဲ့ပရိုကစားသမားဘဝကိုစတင်ခဲ့ပြီးတော့2015ခုနှစ်မှာတော့ Shan United အသင်းဖြစ်လာမဲ့ကမ္ဘောဇာအသင်းကိုပြောင်းရွှေ့ခဲ့ပါတယ်။ကိုသမားမျိုးမင်းလက်က Shan United အသင်းမှာ9နှစ်တာကစားခဲ့ပြီးပွဲထွက်ကစားသမားအဖြစ်86ပွဲပါဝင်ကစားခွင့်ရရှိခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အသင်းဟောင်း Shan United အသင်းနဲ့ပြန်လည်ပူးပေါင်းလိုက်တဲ့ကိုသမားမျိုးမင်းလက်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။